လေတို့အားလုံးမင်္ဂလာပါဒီနေ့တသမိမိတို့လေ့လာရမယ့်သင်ခန်းစာလေးကတော့ပထမတဲ့မြန်မာဖက်စာအခန်းကဘီးကဗျာလင်္ကာများရွတ်ဖက်ရေးဆိုလားဆိုတဲ့သင်ခန်းစာအောက်မှာရှိတဲ့အသက်မမတ်ရွတ်ဆိုရန်ဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဒီသင်ခန်းစာလေးကိုအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကနေပြီးတော့တာဝန်ယူတင်ကြားပေးသွားမှာဖြစ်ပါတယ်တဒမီတို့အားလုံးမင်္ဂလာပါ။ကဲဟုတ်ပြီမင်္ဂလာပါ။ကဲတဒမီတို့ကဘီးပေါင်33လုံးအတင်ပြီးသွားပြီပေါ့နော်။ခုဆိုလို့ရှိရင်တဒမီမီတို့ရဲ့ဥနှောက်ကပေါ့နော်။ဒီဘီးပေါင်33လုံးကြီးများကိုအောင် store လုပ်ထားတဲ့ပေါ့နော်အရန်တန်ဖိုးရှိတဲ့ဥနှောက်ကြီးဖြစ်နေပြီပေါ့နော်။တော်လိုက်တာ။ကဲအဲ့တော့ဘလောက်တော်လဲပေါ့နော်ဘလောက်တော်လဲဆိုတာကြည့်အောင်ဒီဘီးပေါင်း33လုံးကိုဆရာမတို့ကအတန်ပေါ့နော်ဤလုံးဒီဘီးတွေရဲ့အတန်ပေါ့နော်ဘလို့ထွက်လဲဆိုတာကိုယူကြည့်ကြမယ်ဒီမှာ33လုံးကကြည့်ရနေပြောနော်အထီးအတန်တွေကိုယူကြမယ်ကဲအဲ့တော့အတန်တွေကိုယူကြမယ်ဆိုတော့အတန်မှန်မှန်လေးပေါ့နော်အတန်မှန်မှန်လေးယူဖို့အတွက်ကိုအနားမှာတယောက်ကိုအကူအညီတောင်းလို့ရတယ်နော်အကူအညီတောင်းပြီးတော့တသမိမိတို့ရဲ့အတန်းမှန်အာစစ်ပေးဖို့အတွက်ကိုဖေဖေတော်၎င်းမိမိတော်၎င်းကိုကိုမမတော်၎င်းရှိဖို့လိုရယ်နော်ဆီမကလည်းတေချာလေးဒီကထွက်ပြမှာပေါ့နော်တသမိမိတို့ကလည်းအရင်ထဲကတင်ပြီးသားဆိုတော့လေအဲရမှာပါနော်မစိုးရိမ်နဲ့ကဲအဲ့တော့ဆီမကလည်းတေချာအတန်းလေးထွက်ပြမယ်နော်တသမိမိတို့ကလည်းအဲတေချာလေးလိုက်ပြီးတော့အတန်းထွက်မယ်နော်ကဲကာကြီးမအာထီပေါ့နော်အတန်ထွက်ကြမယ်မကကကုနာကာကြီးကနေအာထီပြထားတဲ့ပုံလေးကနည်းနည်းသေးနေလို့နော်ကျွန်မအကျဲ့ချဲ့ပြီးပြထားတယ်ဒီစကရင်ကိုလိုက်ကြည့်မယ်ဆိုလဲရတယ်တသမိမိတို့ရဲ့ပုံနှိပ်စာကိုလေစာမျက်နှာ35မှာလဲကာကြီးကနေအာထီပါတယ်နော်ပို့ပြီးထင်ထင်ရှားရှားမြင်အောင်လို့ပုံနှိပ်လေးကိုပဲတေချာလေးကြည့်နော်ပုံနှိပ်လေးကိုတေချာလေးကြည့်ပုံနှိပ်အခက်အခဲရှိနေတဲ့တသမိမိတွေဆိုလို့ရှိရင်လည်းဒီ screen ကိုကြည့်လို့ရအောင်နော်မယ်ပုံနှိပ်ကတော့ရှိမှာပါကဲပထမဆုံးတန်းကဲစမယ်နော်ဆက်မအရင်ရွတ်ပြမယ်နော်အစင်းင်းဖြစ်ပြီလားတသမိမိတို့အစင်းင်းဖြစ်ပြီလားကဲအစင်းင်းဖြစ်ပြီဆိုလို့ရှိရင်ဆက်မအရင်ဆုံးပေါ့နော်ပထမဆုံးတစ်ကြောင်အရင်ဆုံးရွတ်ပြမယ်တသမိတို့ကနောက်ကလိုက်ရမယ်နော်ကခကကငကဲရွတ်ပါအောင်အရင်တော့လည်းရွတ်ဖူးပဲเนาะအရင်တော့တလုံးချင်းညီတေချာရွတ်ထားအောင်เนาะအဲထက်ရွတ်ကြအောင်မယ်အဲ့အပေါ်ဆုံးတက်အောင်မယ်ကခကကငကဲရွတ်ပါအောင်ဟုတ်ပြီထည့်ရကြအောင်မယ်ကာခာဂာဂာငှရွပောင်းတော်လိုက်တာကဲတသမီးတို့ကြည့်ပဲယူကြည့်ပါအောင်ကဲအပေါ်ဆုံးတန်းအောင်ဆိုးအဲဟုတ်ကဲထပ်ဆိုပါအောင်ကာခာဂာဂာငှဟုတ်ပြီထည့်ရပြပါအောင်ကာခာဂာဂာငါတော်လိုက်တာတသမိကိုရွတ်နိုင်တယ်ကျမ်းကဲဟုတ်ပြီနောက်ဆုံးတစ်ခါဆရာမလည်းမပြောဘူးရွတ်မယ်တသမိကိုရွတ်မယ်အနားမှာရှိရဲ့တရားရောက်ကိုမှန်မှန်နားထောင်ခိုင်းတော့တေချာလေးစဟုတ်ပြီတော်လိုက်တာကဲအဲ့တော့ပထမတစ်တန်းပြီးတော့နောက်တစ်တန်းနောက်တဲ့န်းစာရွတ်စမရင်ရွတ်ပြမယ်နော်စာစာဇာဇာညကဲယူကြည့်ပါဦးထည့်ယူပြမယ်နော်စာစာဇာဇာညယူပါဦးကဲဟုတ်ပြီစမထည့်ယူပြအောင်မယ်စာစာဇာဇာညဟုတ်ပြီထည့်ရကြအောင်မယ်စာစာဇာဇ
zanya. Okay, hobi. Alo, jidakam, tetapi miro jibe yu jiba, tetapi miro jibe yu jiba. Hobi sa, sa, sa. Eh, hobi. Tayo bang, sa, sa, za, za, nya. Hobi tayo bang, sa, sa, za, za, nya. Do lai ta. Okay, alo. ဒီနှစ်တန်းကိုကောင်းကောင်းအတန်းထွက်နိုင်မလားကဲဘောတန်းကိုပြန်ထွက်ကြည့်မယ်ဟုတ်ပြီကာခါခါခါငါစာစာဇာဇာညတော်လိုက်တာကဲနောက်တန်းနှစ်တန်းထပ်သွားမယ်ကဲဒီတန်းဒီနှစ်တန်းရွတ်ကြမယ်နော်စမရင်ရွတ်ပြမယ်နော်တာတာဒါဒါနာ แกนอกก็ไล่อยู่มั้ยฮอบบี้ถ่ายอยู่ป่ะมั้ยเนาะเสี่ยม้าก็ตาทาดาดานะแกอยู่ป่าวฮอบบี้เสี่ยม้าถ่ายอยู่ป่าวมั้ยตาทาดาดานะชุดตะตะมี้โหล่ แกดีค่ะตะตะมี้โหลเนี่ยสามารถดูๆยึดจีอ่ะแกซะมั้ยตาทาดาดานะถ่ายอยู่จ้าวมั้ยตาทาดาดานะถ่ายอยู่จ้าวมั้ยตาทาดาดานะถ่ายไล่ค่ะแกตะตะมี้โหลสิไปยึดจีป่าว နမရှိရဲ့တရားကမှန်တယ်ဆိုပြီးအောင်ချစ်ကျုနေလားကဲဟုတ်ပြီနောက်တစ်တန်းနောက်တစ်တန်းအတန်ထွက်တူတူပဲเนาะတင်ပြီးတွေအားလေးသာမီးကိုအတန်တူတယ်ဆိုတာတင်ပြီးသားเนาะကဲဟုတ်ပြီစာမယ်เนาะနောက်တစ်တန်းကလည်းတာထာဒါဒါနာကဲထွက်ပါအောင်ဟုတ်ပြီထွက်ထွက်ကြည့်ပါအောင် တော်လိုက်တာဟုတ်ပြီဆက်မနေတူတူထွက်မယ်အတန်းဟုတ်စမယ်တာထာဒါဒါနာတော်လိုက်တာကဲဟုတ်ပြီဒီတန်းနဲ့အတန်းထွက်ထွက်ပြီးလို့ထင်တယ်ကဲနောက်တစ်ခုကြည့်မယ်ကဲနောက်တစ်ခုနောက်တစ်ခုကအပေါ်ဆုံးတန်းပေါ့နော်ဆက်မအရင်ရွတ်ပြမယ်ပါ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 မ แกตะตามิโลนอกก็ไล่สุจิเสมาเย็นแท้อยู่ป่ะมั้ยเนาะปาพาบาบามะแกยุแกเสมาแท้อยู่ป่ะมั้ยปาพาบาบามะยุ ဟုတ်ပြီဒီတစ်ခါသာသမီးတို့နဲ့ဆက်မရင်တူတူရွတ်မယ်နော်ကဲစမယ်ပါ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 မထပ်ဆိုကြအောင်မယ်ပါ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 မထပ်ဆိုကြအောင်မယ်ပါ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 မဒါလိုက်တာကဲနောက်တစ်တန်းဆက်မရင်ရွတ်မယ်နော်ပြီးမှသာသမီးတို့နောက်ကတစ်ခါရွတ်မယ်နော် ยายาลาวาตะแกยุนอกอ่ะเอ้ยหอบีเสมาแท้อยู่ป่ะมั้ยเนาะยายาลาวาตะหอบียุบีบีဆိုแกเสมาแท้อยู่ป่ะอ๋อมั้ยยายาลาวาตะยุ ဟုတ်ပြီအဲ့ဒါဆိုဆက်မန်းတို့နဲ့ဆက်မန်းနဲ့တသမီးတို့နဲ့တူတူရွတ်မယ်ယာယာလာဝါတာထည့်ရကြအောင်မယ်ယာယာလာဝါတာထည့်ရကြအောင်မယ်ယာယာလာဝါတာ
给后边，那蛋包米菜有没？那蛋包米菜有没？啊不，这蛋有没？给啥？八八八八马，给哪的蛋？呀呀啦哇哒，都来查，给大家米罗几杯有几包？那蛋的龙呢？啊不，蛋啥没？啥？好比又比大比啦，给招来茶喏，给拿送的人姐妹，送的人小马爷又变没在大米庄那么有喏，小马又变没有喏，哈拉啊，给出几包，小马跳又变没，哈拉啊，所有的大米有，他又变没。哈拉啊，给收包。哎，好比，这大米路呢，小马弟弟有没呢？给啥没？哈拉啊，他有没？哈拉啊，他有叫没？哈拉啊，给这大米路几位有几？都来查，俺那来皮皮没落买的，说不标你的。给啥时候变有没啊？是问的考呢？给啥时候等变出来没说了？等到米落崩那个白金呢？崩那嘛，人那里哎，这龙井里超不有，哎等出来多没呢？皮皮井里等出来没呢？给阿龙你丢伢丢呗，阿啥呢？兄弟啥没？给啥没？什么来就丢有没呢？来克里那超嘛呢？啥没？嘎卡嘎嘎啊，沙沙扎扎呀，哒哒哒哒呐，哒哒哒哒呐，巴啪巴巴嘛。呀呀啦哇哒，哈啦啊，都来查，这大米哟都来查，东西东龙几米啊？然后一旦出被断了，给好比啊，这大米哟东西东龙龙一旦有奶么啦？有奶么啦？给有奶呢，所以那嘛是耶，这也够有表面喏。给啥？先把那个拿桶里面啥了？比大比啦，这大米有了比大比啦，比比天嘞，那什么啦？再来一下啦，冬菜冬龙羊有哪米？给了什么个？哎，冬菜冬龙我先来面没呗呢，没几样，但不老穿哪呢是吧？这样了喏。给弟弟嘞，但不老穿嘞。哎，好的，再来一下，他。给弟弟，但不老穿嘞。哎，好的卡，给弟弟嘞，阿当罗出来，好的啥，找来查给，啥子没？给弟弟嘞，阿当罗出来，好的哈，找来查，给弟弟嘞，阿当罗出来。
ဟုတ်တယ်တော်လိုက်တာတာ ကဲအဲ့တော့တသမိမိတို့ကဘီးအားလုံးအတန်ကောင်းကောင်းထွက်နိုင်မလားဘီးအားလုံးအတန်ကောင်းကောင်းထွက်နိုင်မလားဟုတ်ပြီအဲ့တော့တသမိမိတို့ကနော်ဘာလို့ရမလဲဆိုတော့ဖေဖေမေမေတို့အကူညီတောင်းပါနော်ဒါမှမဟုတ်အကူမပါနော်တယောက်ကိုအကူညီတောင်းမေမေမိမိကိုတသားကိုကြိုက်တယ်ပြီးကိုလက်ညှိုးထောက်ပြပါ အာမိမိကစုံနိုင်တယ်တတကစုံနိုင်တယ်เนาะအဲ့တော့ဖေဖေမေတို့ကိုအကူညီတောင်းပြီးတော့တတမိတို့ရဲ့ဖြီးတွေပေါ့เนาะအတန်တွေကိုဘယ်လောက်မမိလဲဆိုတော့အဲ့လိုမျိုးလောက်ကြည့်ပါပေါ့เนาะအဲ့ဒါကတတမိတို့ဆင်မအိမ်စားပေါ့เนาะအိမ်စားပေးတာเนาะရမလားအနားမရှိရဲ့တယောက်ရောက်ပေါ့เนาะဖေဖေမေကိုကိုမမမမအူးတော်တော်အာသူတို့တွေကို ဘီးသုံးသက်သုံးလုံးရှိတယ်အဲ့သုံးသက်သုံးလုံးတွေကကြက်ရဖြီးလေးကိုလက်ညှိုးလေးထောက်ခိုင်းတတမီတို့ကသူတို့လက်ညှိုးထောက်တဲ့ဘီးရဲ့အတန်ကိုမှန်အောင်ရွတ်ပြလိုက်ရမလားအဲ့ဒါကအင်စာနော်တတမီတို့ကလုံးနိုင်မှာပေါ့နော်တော်လာကြီးရောနော်30သုံးလုံးကြီးများတာဘီးတွေရဲ့အတန်ကိုမှတ်မိမှာကဲဟုတ်ပြီကဲအဲ့တော့ဒီနေ့အတွက်သင်ခန်းစာလေးကတော့ဒီလောက်ပါပဲပေါ့နော်အားလုံးပဲပျော်ရွှင်တရားနဲ့နေ့လေ